1992ခုနှစ်ကကျွန်တော်မှတ်တမ်းရိုက်ထားတဲ့တပ်ပုံကိုမြင်းပြည်နယ်ပိုင်းရဲ့ဝင်ဝါမှာရိုက်ထားတဲ့မှတ်တမ်းတပ်ပုံတွေဖြစ်ပါတယ်။ကျွန်တော်တို့အခုရပ်နေတာကတော့ကျွန်တော်မင်းငင်းမျိုးရဲ့လောလတ်ရေးကြောက်တိုင်ဖြစ်ပါတယ်။ဟိုဘက်ကတော့ကြန့်ခိုင်ရေးပါတီယုံဖြစ်ပါတယ်။ဟိုဘက်ကတော့ကျွန်တော်တို့စီပင်တာယာရေးမြို့နယ်စီပင်တာယာရေးယုံဖြစ်ပါတယ်။ဟိုတုန်းကတော့ဒီဓာကြီးတစ်ခုလုံးဟာကျွန်တော်တို့ဒီပန်းချံမင်းသူရင်ပန်းချံလို့မိတက်ပြီးကျွန်တော်မှတ်မိသေးတယ်လို့ပြောရမယ်ဆိုရင်မင်းသူရင်ပန်းချံကြီးပေါ့ဗျာ။အဲဒီကနေပြီးတော့မှဒီပါတီတစ်ခုအနေနဲ့သူတို့သိမ့်ပြီးတော့ပါတီယုံဆောက်ထားတာဟိုဒီဘက်ကယုံဖြစ်တယ်။ဟိုဘက်ကကျွန်တော်တို့မြို့နယ်စီပင်တာယုံဆောက်ထားပါတယ်။ကျွန်တော်မှတ်မိသေးတယ်လို့ကအဲ့ဒါပါပဲ။တို့တမျိုးရဲ့အင်္ဂါရက်ကတော့ဒီပန်းချံတို့ကစားကွင်းတို့တော့ရှိတဲ့နယ်လို့ကျွန်တော်အနေနဲ့ယူဆတယ်။ဘာလို့လဲဆိုတော့ဒီကခက်ဆက်ဆက်ကကျွန်တော်တို့ရှိခဲ့တဲ့ပန်းချံနဲ့ကစားကွင်းကဒီကြန့်ခိုင်ရေးပါတီကတင်ထားတယ်ပေါ့နော်။ဟိုဘက်ကလည်းစီပင်တင်ထားတယ်။စီပင်အနေနဲ့ကတော့ဘာပြောမလဲဆိုတော့စီပင်ကတော့ကြန့်ခိုင်ရေးပါတီကဆွန့်လွတ်ပေးမှာဆိုသူတို့ကလည်းဆွန့်လွတ်ပေးဖို့အစဉ်နဲ့ရှိတယ်ပေါ့။ဒီပါတီတည်းအနေနဲ့လည်းဒီလိုတိုင်းဆဲထားတဲ့မြေပေါ်မှာရုံးအဆောက်အဦဆောက်တည်နေတယ်ဆိုတာကလည်းဒီကျွန်တော်တို့ဂုံတိုက်ခါတည့်ရနေနေတော့ကျွန်တော်မြင်ရတော့မမြင်ဘူးပေါ့နော်ကြန့်ခိုင်ပါတီနေနဲ့ဒီနိုင်ငံရေးလောကမှာဂုံတိုက်ခါမြင်မာတဲ့ပါတီတစ်ခုဖြစ်နေဆက်လက်ရပ်တည်စေချင်တယ်ဆိုရင်တော့ဒီအမျိုးမျိုးအနေနဲ့အရေးအမှဒီလိုနီးနဲ့တိန်းထားတဲ့မြေနေရာတွေကိုဆွန့်လွတ်ပေးမယ်ဆိုရင်တော့သူ့အတွက်မင်္ဂလာရရှစ်စစ်လာလာကောင်းတဲ့ပါတီတရဖြစ်မယ်လို့ကျွန်တော်တို့နဲ့မျှော်လင့်တယ်။ဘာလို့လဲဆိုတော့ကျွန်တော်တို့ကတိုင်းပြည်မှာကောင်းမွန်စေချင်တယ်လေ။ဘာပဲပြောပြောပေါ့ဘယ်ပါတီပဲဖြစ်ဖြစ်ပါတီတိုင်းမှာတော့နိုင်ငံရေးမှာဂုံတိုက်ခါအရေးကြီးဆုံးပဲ။ဒီလိုမျိုးပြည်သူပိုင်းမြေတွေကိုဒီလိုတိန့်ထားပြီးတော့နိုင်ငံရေးပါတီတရပါဆိုရပ်တည်မယ်ဆိုရင်တော့ဘယ်လိုနည်းနဲ့မှဒီဂုံတိုက်ခါမြင်မာတဲ့ပါတီတစ်ခုဖြစ်မှာမဟုတ်ဘူးလို့ကျွန်တော်အနေနဲ့ထင်တယ်။1992ခုနှစ်ကဆောက်ထားတဲ့မင်းသူရင်ပန်းချံနဲ့အာကစားကွင်းပါပေါ့ကလေးအာကစားကွင်းပါယခုအခါမှာဆိုရင်တော့ဒီပန်းချံလည်းမရှိတော့ဘူးအာကစားကွင်းလည်းမရှိတော့ဘဲနဲ့ပြည်တော်စုကြံခံရေးယုံနဲ့စီပင်သားယာယုံနေဆောက်ထားပါတယ်ပေါ့တကယ်လို့ဖြစ်နိုင်မယ်ဆိုရင်တော့ဒီနေရာလေးကိုကလေးအာကစားကွင်းနေနဲ့ပန်းချံနေနဲ့ပြန်ပြီးလုပ်ပေးမယ်ဆိုရင်တော့ပို့ပြီးတော့တင့်တော်ပါအဲ့တော့ဒီနေရာလေးတွေကိုပြန်လဲဆွန့်လွတ်ပြီးတော့ဒီနေရာမှာပြည်သူပန်းဖြေနားနေမဲ့ပန်းချံကစားကွင်းကလေးကစားကွင်းလေးတွေကိုပြန်လဲပြီးတော့အကောင့်ထဲပေါ်ဆောင်ရွက်ပေးစေခြင်းနဲ့ပေးဖို့လည်းတိုက်တွန်းသွားဖို့လည်းအစီအစဉ်ရှိပါတယ်။ထိုင်တော့ကတော့ဒီနေရာကတော့ပန်းချံအမှန်ပဲ။ကျမတို့ငငယ်တုန်းကလည်းစော့ခဲ့တယ်။ဒါအကုန်လုံးလူတိုင်းသိတယ်။အကုန်လုံးတစ်မျိုးလုံးလည်းသိကြတယ်။ဒါနောက်ပိုင်းကျမှဘလူတွေဘလူတွေဖြစ်သွားတယ်လို့တော့မသိဘူး။ဒါတစ်ချိန်လုံးကတော့ဒါပန်းချံပဲ။ဒါမင်းငင်းမျိုးရဲ့မင်းသူရင်ပန်းချံဆိုတာပေါ့။မင်းသူရင်ပန်းချံ။အဲမင်းသူရင်ပန်းချံအစ်စ်ပဲဒါကတော့။ဒါဘယ်သူမှဟိုဒါသမိုင်းဆိုတာဖြတ်ဖြတ်လို့မရဘူး။